ตาบ่เปียวบ่ส่งเลยไปรอบแปลอะไรก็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 ตาบ
I nga yi za le atat ka min tat nge de atinya ne bahu tu da min tat jwe de tawan dai da nat tami le nat tat jwe ke nyin pin mo ga sci ne pat tat ni de da physics thai ban tabor tia gwe be engineer ma le min ga chaw la ni ke a yin chin ga a lo shi ma u saw tha dou be ti ti u lo pyo lai yin yu daw twa au me okay da ro ho di pencil studio a ni pi ro chano ye tachin o animated music video lo khe da phit par de a ra ho di animation video a ni ne su ya de lo chano le di ma ne ma ja da ba khamya ဆိုတော့ဒီလောက်ပဲသိပါသေးတယ်ခင်ဗျာမေမလာရညာရဲ့ဒီလောကကြီးရဲ့အာလုံးနဲ့ကမေဟာရေမှဖြစ်နေတယ်မေလေးတယောက်ကလည်းကွန်ဖဲစ်ဂရမ်မော်ဘဲအာလုံးမင်းနဲ့နိုင်ရှင်ရင်ချဆုံးတော့တိုင်းတဲ့စိတ်ခေါ်တယ်ဒီဆိုတဲ့ငါဆိုကပူမိုက်တယ်ဟေးအောင်ငါဆိုပူမိုက်တယ် Pencil Studio ကဒီဟိုညီကိုတွေမောင်မတွေဟာသူတို့ကအုပ်စုလိုက်ကြီးနေလေးစစ်စစ်လုံးလုံးနဲ့သူတို့ကလူငယ်လေးကြီးပဲအရင်အားကြဖို့ကောင်းတယ်အဲသူတို့ဒီ music video မှာမဟုတ်ဘူးအရှိမလဲခဏခဏစုတွေရအဲတော့သူတို့ဟိုကျွန်တော်ဆိုရင်သူတို့အဖွဲ့ကိုအားလဲကြရတယ်သူတို့ရဲ့စူးစမ်းမှုတွေသူတို့ရဲ့အရေးချင်းတွေကိုလေးလေးလေးစားတယ်ပြီးတော့အခုလိုစုတွေခဏခဏရတော့ဂုံလဲယူတယ်ပြီးတော့အဲသူတို့ဒီလူငယ်တွေနဲ့ကျွန်တော်တို့ friend zone နဲ့ပူးပေါင်းပြီးတော့ဒါလေးကိုတင်ဆက်ခွင့်ရတယ်ပြိသက်တွေကြားထဲမှာလည်းပြန့်နှံ့တယ်အဲပေါက်လဲပေါက်တယ်အခုစုပါရတဲ့အတွက်ကျွန်တော်လည်းအဲဝမ်းသာတယ်ဂုံယူပါတယ်I'm not gonna pull my hair out